linge mong dai dan dui cha ma lu lo ye la ge ko tiao che a pho me so chan nge che ari ne la jo ဆရာရွေးချက်ထားတဲ့တမချန်စာကိုဖတ်ပါမယ်။ရှင်ဩဟန်ခရစ်ဝင်ခန်းကြီး6ငယ်9မှ30ငါမှန်ကန်ဆိုသည်ကငါသွားလျင်တင်တို့အကျိုးရှိလိမ့်မည်။အကြောင်းမူကားငါမသွားလျင်ဥပစ္စေဆရာသည်တင်တို့စီသူမလား။ငါသွားလျင်ထိုသူကိုတင်တို့စီသူငါစီလွတ်မည်။ဥပစ္စေဆရာသည်ရောက်လာလျင်ဒုစရိုက်အပြစ်ကို၎င်းအပြစ်ကင်းခြင်းကို၎င်းအပြစ်စီရင်ခြင်းကို၎င်းလောကီသားတို့အားထင်ရှားစွာဖော်ပြမည်ငါကိုမယုံကြည်ကြသောကြောင့်ဒုစရိုက်အပြစ်ကိုဖော်ပြမည်ငါသည်ခမည်းတော်ထံသို့သွားမည်ဖြစ်၍
တင်တို့ဒီနောက်တဖန်ငါကူမတွေ့မမြင်ရတော့ကြောင့်အပြစ်ကင်းခြင်းကိုပေါ်ပြမည်အင်္ဂလိပ်လိုဆက်ဖတ်ပါမယ် John chapter 16 verses 7 to 10 But very truly I tell you it is for your good that I'm going away unless I go away the advocate will not come to you but if I go I will send him to you When he comes, he will prove the world to be in the wrong about sin and righteousness and judgment. About sin, because people do not believe in me. About righteousness, because I'm going to the Father, where you can see me no longer. Amen. Hello, Minglaba. Ba byad ke kong Jesus ro paung go chi ma ma le lo di ဆိုရင်လည်းဆိုတဲ့ကောင်းစင်နဲ့ကျွန်တော်အပိုင်းတက်ပြီးခဲ့တဲ့တပတ်ကျော်ကကျွန်တော်တို့စဉ်ချင်းစဉ်းစားခဲ့ပါတယ်ဒီစဉ်ချင်းစဉ်းစားတဲ့ခါမှာဒီဆရာယူရတန်ကမြန်မာလိုမစိုးရိမ်နဲ့ဆိုတဲ့စကားလုံးကိုအင်္ဂလိပ်ကျမ်းစာမှာသူကစကားလုံးခုနှစ်လုံးနဲ့ပြောခဲ့တာကျွန်တော်တို့ပြီးခဲ့တဲ့ပတ်ကစဉ်ချင်းနဲ့သုံးလုံးကျွန်တော်တို့စင်စားခဲ့တယ်တလုံးကတော့ K C A R E K ဆိုတာကိုစင်စားတယ်ဒုတိယက trouble ဟောနောက်တတိယကတော့ afraid ဆိုတာကိုကျွန်တော်တို့ပြီးခဲ့တဲ့ဘက်ကစင်စားဒီနေ့နံပါတ်4ပေါ့နော် fear နံပါတ်4ဒီ fear ကတော့အသုံးအများဆုံးဖြစ်တယ်တမန်ကျမ်းစာအုပ်ထဲမှာ do not fear ဆိုတဲ့စကားလုံးဟာ300နဲ့65ချိန်ပါတယ်လို့ပြောပါတယ်အဲ့တော့ fear ကအများဆုံးသုံးတဲ့စကားလုံးဖြစ်ပါတယ်အမှားမှားတော့ကြောက်ရွံ့စိုးရိမ်ခြင်းပူပန်ခြင်းဆိုတဲ့သဘောတရားတွေပါတယ်သူရဲ့အခြေခံကြတဲ့ကျမ်းစာတစ်ခုကတော့ Isaiah 41မှာ Isaiah 41အငယ်30မှာနဲ့တူပါတယ်ကျွန်တော်တို့ကြည့်အောင် 41:30 မှာမစိုးရင်နဲ့ဒါဖျားသခင်ပြောတဲ့စကားပါငါဒီတင့်ဘက်မှာရှိ၏တဲ့မကြောက်နဲ့သင်ဖျားသခင်ငါဒီတင့်ကိုခိုင်ခန့်စေမည်တင့်ကိုစောင့်မှမည်ငါသစ္စာလက်ရာဖြင့်ထောက်ပင့်မည်အဲ့တော့ဖျားရဲ့မစိုးရင်နဲ့လို့ပြောတဲ့အရာဟာကျွန်တော်တို့အတွက်ဘယ်လိုခေါ်မလဲလေတက်တက်တကြံအမြောက်မဟုတ်ဘောနော်အနောက်မှာSolid သူရဲ့အာမခံချက်တာဝန်ခံမှုတာဝန်ယူမှုတွေနဲ့ကျွန်တော်တို့ကိုသူကမိမ့်မာတဲ့ဇာတ်ဖြစ်ပါတယ်။အဲဒါကြောင့်မို့ဒီမှာတော့ရေးထားတယ် Do not fear about anything for I am with you ဆိုပြီးတော့ပြောထားတယ်။နံပါတ်5ကတော့ပါလဲဆိုရင် worry ဆိုရင်ပူပန်ခြင်းဒါကစိတ်ပူတယ်သောကရောက်တယ်။အဲတော့မဿဲခန်ကြီး6အငယ်34မှာဒီစကားလုံးကိုသုံးထားတယ် so do not worry about tomorrow အဲ့တော့ဒီ worry ရ future နဲ့ပတ်သက်တယ်သဘောရှိတယ် tomorrow ဆိုတော့မနေ့ဖြန်ပေါ့နော်မနေ့ဖြန်အလုပ်ကိစ္စဘယ်လိုဖြစ်မလဲငါအိမ်တောင်ရေးဘယ်လိုဖြစ်မလဲငါကျန်းမာရေးဘယ်လိုဖြစ်မလဲဆိုတော့တွေးပူတာအဲ့တော့ဘုရားသခင်ကကျွန်တော်တို့ကိုမနေ့ဖြန်နေဖို့မစိုးရိမ်နဲ့အကြိမ်ကြိမ်အဖန်ဖန်ပြောထားတယ်အတိတ်ကကျွန်တော်လက်ထဲမှာမရှိတော့အနာဂတ်ကမရောက်သေးဘူးကျွန်တော်တို့နဲ့ဆိုင်တာအခုပဲ now present နော်အဲ့တော့ဒီနေ့ကျွန်တော်တို့ကစိုးရင်ပူပန်မှုတော်တော်များများဟာအတိတ်ကကျွန်တော်တို့ကိုအရေးနဲ့အနာဂတ်ရဲ့မသိခြင်းဟာကျွန်တော်တို့ကိုဒုက္ခပေးတဲ့အရာများဖြစ်တယ်အဲ့တော့ဒီနေ့ဖျားသခင်က worry နော်ကျွန်တော်တို့ဒီစိတ်ပူပန်တော့ကဘယ်လိုစားမလဲဘယ်လိုဝတ်မလဲဆိုတဲ့တော့ကတွေအများကြီးရှိတယ်ဖျားသခင်ကဒီတော့ကတွေအလုံးငှက်လက်ထက်အနော်ငါတောင်းယူမယ်ဆိုတဲ့ဂတိတော်ရှိတယ်နံပါတ်6ကတော့ anxiety လို့သုံးတယ် anxiety ဆိုတာကနဖိလိပ္ပိခန်းကြီး4အငယ်6မှာ do not be anxious about anything ဖျားသခင်ကအပင်အမှုကိုမျှစိုးရိမ်ခြင်းမရှိနဲ့အပင်အမှုကိုမျှဆိုတာမရှိတော့ဘာကိစ္စမှမစိုးရိမ်ဘူးမရှိနဲ့ဆိုတော့
ဘုရားသခင်ရဲ့မိမ့်မာတော်မူချက်ဖြစ်တယ်ကျွန်တော်တို့ကစိုးရိမ်ပူပါမှုလေးတွေကနည်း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 ရှိသေးတယ်အကြီးကြီးမားမားတော့ဘုရားလက်ထက်အပ်တယ်အသေးဖွဲလေးတွေကြတော့ကျွန်တော်တို့ကကျွန်တော်တို့ဘာကြောင့်ဆိုကျွန်တော်တို့က manage လုပ်နိုင်မယ်လို့ထင်တယ်ကျွန်တော်တို့က under control လို့ထင်တယ်ဒါကြောင့်မို့ကိုမနိုင်မနေဖြစ်တော့မှပဲဘုရားလက်ထက်အပ်တယ်ကိုတတ်နိုင်တဲ့ကိစ္စအလောက်ဆိုကျွန်တော်ကကိုယ့်အနေကိုလုပ်တာတွေရှိတယ်ဒါပေမဲ့ဘုရားကကျွန်တော်တို့ကိုဘာကိုမှဆိုရင်ပူပန်ခြင်းမရှိနဲ့ anxiety ဆိုတဲ့စကားလုံးကစာလုံးခုနှစ်လုံးရှိတယ်တဆရာတယောက်ကပြောတယ်အလေကောင်တဲ့တဲ့မှာ i ရှိတယ် anxiety အဲ့တော့လူတယောက်ကမိမိရဲ့ငါအတ္တဟာကိုယ့်ရဲ့ဘဝရဲ့အလေဘုမှရှိရင်အဲ့ဒီရှိနေတဲ့အတ္တဟာအမြဲတမ်းဆိုရင်ပူပန်မှုတွေရှိနေမှာဖြစ်ပါတယ်အဲ့တော့ i ကို designer တွေကဆွဲရင်ဘာလို့တတ်လဲဆိုတော့ cross ကိုသုံးတာရှိတယ်I ဆိုတော့ cross တဲ့လိုက်တယ်အဲ့တော့အကယ်၍ကျွန်တော်တို့ရဲ့ဘဝသက်တာရဲ့အလေကောင်မှာ instead of I ဆိုတဲ့နေရာမှာ cross ခရစ်တော်ထည့်လိုက်ရင်အဲ့ဒီဆိုးရိမ်ပူပန်မှုတွေအားလုံးဟာပြပြသွားတယ်ရှင်းလင်းသွားတယ်နော်အဲကြောင့်ဒီနေ့ကျွန်တော်တို့ရဲ့အသက်တာမှာကိုယ့်ကိုယ်ကိုအမြဲတမ်းစင်ကျင်ဖို့ဖြစ်ပါတယ်အဲ့တော့ဒီမှာကျွန်တော်သူ့ရဲ့အစီအစဉ်ဆိုင်တို့မှာပေးထားတယ်နော်အပေမှုကိုများဆိုးရင်ခြင်းမရှိပဲတဲ့ဆိုးရင်စိတ်ပေါ်တဲ့အခါခါတိုင်းနဲ့prayer praise and petition เนาะချီးမွမ်းခြင်းဆုတောင်းခြင်းအတနာခံခြင်းနဲ့အဲ့ဒီအဲ့ဒီတက်လာတဲ့ဆိုးရိမ်ပူပန်မှုကိုခလေးတွေကစားလို့ခေါင်းပေါ်လိုက်ဒိန်ဒိန်ဒိန်ရိုက်တာပေါ့เนาะဒိန်ဒိန်ဒိန်လက်မလဲအောင်ရိုက်တာအဲ့တော့အဲ့ဒီဆိုးရိမ်ပူပန်မှုတွေကြွကြွလာတာဟာဒိန်အဲ့လက်ဦးအောင်တက်တက်ရိုက်ဖို့လိုတယ်ဒီကောင်တွေခေါင်းမထောင်နိုင်အောင်ဘာနဲ့ရိုက်မလဲ prayer praise and petition ပေါ်ပေါက်တဲ့ဆိုးရိမ်မှုကဘယ်တော့မှပေါ်ပေါက်လည်းရှိလားယတနာပေါ်မှာပေါ်ပေါက်တာပြတ်နာမပေါ်အေးစစ်စစ်ပဲအေးစစ်စစ်ပဲအခုမလိုက်ဒီလာလာအေးစစ်စစ်လေးပဲဒိန်းဆိုတော့မှသတင်းဝင်လာတယ်ဟာကောင်းကြီးပါတယ်ပြတ်နာပေါ်လိုက်အဲ့မှာစိတ်ကမငြိမ်မသက်ဖြစ်သွားဘယ်လိုလုပ်ဘယ်လိုခိုင်းမလဲရင်ဆိုင်မလားဟာပြရခတ်ဖြစ်သွား panic အိမ်မက်ဖခင်က okay အဲ့ချိန်ကျရင်အေးစစ်စစ်ဘာလို့ကျွန်တော်ကားတိုက်ခံဘူးတယ်ကျွန်တော်ကားဒိန်းဆိုတိုက်လိုက်တယ်ကျွန်တော်ကားချက်ပါလေအိုးဆိုလေဘောအေးဘိတ်ဘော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 ပေါ်လိုက်တကယ်ဒီနာမှာရှိတဲ့ဟုန်ဒီပုနာမှာတကယ်ကြောင်းစင်းကြီးအာမရကာကိုပြီးပြီးပေါ်ပါကိုလိုဖြစ်အာလိုကလေတာလေးရက်လဲပြီးရောကျွန်တော်ကိုကျွန်တော်ကြည့်တယ်โอเคကပတ်လေးရှိတယ်အာโอเคအာလုံးโอเคငါမသိသေးဘူးဗောနော် praise the lord ကိုတော့ယေရှုတင်ပါလေငိမ့်ငိမ့်လေးနေလိုက်တယ်ယေဒီရောက်လာတယ် medic တွေရောက်လာတယ်သူတို့အရန်ကောင်းတယ်နော်ဟာဘာဖြစ်သွားလဲ are you okay are you okay you နော်မျိုးဖမ်းမစီမဘာမရှိ are you okay နော်အာ okay ကျွန်တော်ပြန်ပြီးတော့ကိုယ်စီကိုထိမ်ပြီးတော့ဘုရားသခင်ယေရှုတော်ချီးမွမ်းတယ်ပြီးတော့မှကျွန်တော်ဘာလုပ်ရမလဲဟိုမျိုးသားကိုခေါ်တယ် insurance ကိုခေါ်တယ်အားလုံးတခါတယ်အဲ့တော့ကျွန်တော်ကားကိုလမ်းဘေးကိုရွှေ့တော့မှအားလုံးပြပြချင်တာဒိန်းဆိုစောစောပဲတော့ okay ပေါ့နော်တကယ်တော့အမှန်တကယ်မို့ကျွန်တော်ဝန်ဒီမှာဝင်ပြီးတော့မုတ်ဝယ်ဖို့ကိုွေးလိုက်တာအနောက်ကကားကျွန်တော်ချားလိုက်တာအဲ့တော့ပြပြချင်တာကျွန်တော်ဘဝမှာဘာလို့မှမပြောနိုင်ဘူးတို့တော့အဲ့ဒီအချိန်မှာကျွန်တော်တို့စိတ်တည်တည်ငြိမ်ငြိမ်နဲ့ရှိဖို့ဖြစ်တယ်အဲ့တော့ပြဿနာပေါ်တယ်စိုးရိမ်စိတ်ဖြစ်တယ် prayer praise and petition စွတ်တောင်းခြင်းချီးမွမ်းခြင်းအတနာခံခြင်းနဲ့လုပ်တဲ့အခါခရစ်တော်ပါလဲဘယ်သူမြဲကြံ့ရွေးမမိနိုင်တဲ့ငြိမ်သက်ခြင်းကိုဘုရားသခင်ကပေးမယ် peace ရပေးမယ်အဲ့တော့ဒါ anxiety ပေါ့နော်နောက်ဆုံးကတော့ concern concern ကโอ้ရှင်ပေါ်လူသုံးတယ်ဒါခရစ်တော်လည်းသုံးတယ်ခရစ်တော်ကကျွန်တော်တို့တဲ့ပူပန်မှုတော့မရှိဘူးဒါပေမဲ့ तू ကကျွန်တော်တို့အတွက် तू က concern ရှိတယ်ဆိုတာကျွန်တော်တွေ့ကြတယ်အဲ့တော့ညစ်ကောခန်းကြီး7မှာရှင်ပေါ်လူကကျွန်တော်တို့ကိုချိန်ဖန်များစွာစိုးရိမ်ပူပန်ခြင်းမရှိနဲ့လို့ तू ပြောပြီးတော့ तू ဘာပြောလဲဆိုလို့ရှိရင်တဲ့အငယ်28မှာထိုမှတပါးတဲ့အသင်းတော်အပေါင်းတို့ကိုစိုးရိမ်သောစိတ်နဲ့ကြည့်ရှုပြုစု၍နေ့တိုင်းအစဉ်နှောက်ရခြင်းကိုငါခံရ၏တဲ့အဲ့ဒါ concern ဒီမှာလဲဆရာကြီးတန်တော်ဆိုရင်လည်းဘာနဲ့ပတ်သက်တာအသင်းတော်တွေသူတီထောင်ခဲ့တဲ့အသင်းတော်တွေနော်ဒီအသင်းတော်တွေမှာပြဿနာမျိုးမှာကောရိန္သုအသင်းတော်ဆိုအကွဲကွဲအပြားပြားနဲ့ဖြစ်တယ်ငါပေတရုလူငါကပေါလုလူငါအာပေါလုလူငါခရစ်တော်လူဟာစီသူခံစားရတယ်အော်ငါတော့ပြုစုပြိုးထောင်ပြီးတော့ဟောပြောသွန်သင်ပြီးတော့အခုအသင်းတော်တွေမှာဟာဇာတိစိတ်တွေနဲ့အမျိုးမျိုးဖြစ်တယ်ဟိုအသင်းတော်ပြဿနာအမျိုးမျိုးရှိကြအဲ့ဒါတွေကို तू ကကြားတယ်အဲ့ဒီကလာတိုင်းတာပြောတာတွေ तू အဲ့ဒီအဲ့ဒါတွေနဲ့ तू စိတ်ထဲမှာစိုးရိမ်မှုတွေ
အများကြီးရှိတယ်29မှာငါမနှွားဤပဲအဘယ်သူနှွားဤမိနီတဲ့ငါဒီစိတ်မပူပန်ပဲအဘယ်သူဖောက်ပြန်မိနီတဲ့ဆိုပြီးတော့မှပြောပြတာဒါပေမဲ့ဒီဆိုရင်ပူပန်မှု under control ဖြစ်တယ်ဘာကြောင့်လဲဆိုတော့ဒါသူနဲ့ပတ်သက်တဲ့ကျွန်တော်တို့ရဲ့ဇာတိကျွန်တော်တို့ရဲ့အလူဆန္ဒကြောင့်ဖြစ်ပေါ်တဲ့ဆိုရင်ပူပန်မှုမဟုတ်ကျွန်တော်တို့ကအများအတွက်เนาะအသိတော်သာနာအတွက်ပူပန်မှုဖြစ်တဲ့အတွက်ဒါအိတ်ပြဒနာမကြီးဘူးဒါကြောင့်ကျွန်တော်ဒီမှာနောက်ဆုံးမှဒီ concern ဆိုတာပေါ်ပြထားတာတွေ့ရပါတယ်ဒီမှာအင်္ဂလိပ်ကျမ်းစာမှာသူက concern ဆိုတာ day by เนาะ there is the daily inescapable ဘယ်လိုမှငါမလွတ်မြောက်နိုင်ဘူးတေချာပေါ့နေ့တိုင်းငါခံစားမယ့်အရာဖြစ်တယ်ဘာလဲဆိုလို့ရှိရင်တဲ့ pressureof my concern for all the churches ဒီအသင်းတော်တွေရဲ့ဖိအားတွေအဖြစ်ပျက်တွေခက်ခဲတွေအားကြောင့်ငါပေါ်မှာခုနပြောတဲ့ concern တွေဖြစ်ပြီးတော့မှဆိုးရင်ပူမှန်မှုတွေငါရှိတယ်ဆိုပြီးတော့မှပြောပြအဲ့တော့ဒါကဆိုးရင်မှုနဲ့ပတ်သက်ပြီးတော့ခုနှစ်ခုပေါ့နော်အဲ့ဆိုးရင်မှုတွေကိုခရစ်တော်ကသူကျွန်တော်တို့ကိုထားခဲ့ပြီးတော့အရင်40ရှိတဲ့အချိန်မှာသူကအားလုံးပြင်ဆင်ပေးတယ်ပြီးရင်သူထွက်ခွာသွားတယ် gap က10 days now ဒီနေ့မှာ national ဝိညာဉ်တော်ဘာဖြစ်လို့ခရစ်တော်ကျွန်တော်တို့ကိုစိတ်ချလက်ချထားခဲ့နိုင်တာလဲဆိုတာကိုပြန်ကြည့်ရအောင်ကျွန်တော်ပြီးခဲ့တဲ့ဘက်ကပြောရအောင်ကောင်းကင်တမန်တွေဟာဒီဧဝံဂေလိကယ်တင်ရေးတရားဘုရုလက်ထဲအားခဲ့လဲဆိုတော့တမန်တော်12ယောက်လို့ပြောလိုက်တာနဲ့ကိုလိုနှစ်ဖူးရိုက်ပြီးတော့သွားပါပြီသာသနာတော်ပြက်ပါပြီဆိုပြီးတော့မှစိတ်မကောင်းဖြစ်တယ်အမေဘုရားသခင်ဟာအားလုံးစီမံခန့်ခွဲပြီးသားဖြစ်တယ်။ဘုရားတခင်အားလုံး manage လုပ်ထားပြီးသားအားလုံးတွက်ဆပြီးသားအကုန်လုံးကျွန်တော်တို့မသိတာမမြင်တာအကုန်လုံးသူကလုပ်ထားပြီးသားဖြစ်တယ်။အဲ့တော့ကောင်းကင်တမန်ရဲ့ရှုထောင့်ကစိတ်မချတာဘယ်လိုလဲစိတ်မချလဲဘုရားကိုစိတ်မချတာမဟုတ်ဘူးလူတွေကိုစိတ်မချတာဘုရားတခင်ကအဲ့ဒီလူတွေနဲ့မဆိုင်ဘူးငါသာနာဆက်လက်ပြီးတော့မှတည်တန့်တိုးပွားပြီးတော့ကြီးပွားဖို့ဟာဒီလူတွေပုံမှန်တော့ rely လုပ်ရင်ပါပြီပြက်တို့တော့ဘုရုပုံမှန် rely လုပ်တယ်ဖះကဖះပုံမှန်ပဲ rely လုပ်တယ်သူ့ပုံမှန်သူယုံတယ်သူစိတ်ချတယ်ဘာကြောင့်လဲ tensional ဝိညာဉ်တော့ကျွန်တော်တို့ကိုထားခဲ့တယ်ပြီးခဲ့တယ်ဒါကြောင့်မို့ day of pentecost ဆိုတာကျွန်တော်တို့ခရိယအသက်တာမှာသူကဒိတ်သတ်မှတ်ချက်မရှိဒါဓမ္မဟောင်းကျမ်းမှာကျင့်သုံးတဲ့ဝယ်ဖြစ်တယ်ဒါ Jewish feast ဖြစ်တယ်သူတို့က feast of harvest လို့လည်းပြောတယ် feast of week လို့လည်းပြောတယ်ဒါကျမ်းစာထဲမှာဒါတွေတွေ့ရအဲ့တော့အဲ့ဒီနေ့ကသူတို့ရဲ့အူသီးတော်အသီးတော်တွေကိုတခါတည်းအသီးတွေကိုသူတို့ကကျေးဇူးတော်ချီးမွမ်းပြီးတော့မှပြန်ပြီးတော့မှဘုရားသခင်ကိုပူဇော်ဆက်ကပ်တဲ့နေ့လည်းဖြစ်တယ်အဲ့တော့အဲ့ဒီရက်50ပွဲကိုစတာကတဲ့ဘာလီလို့ခေါ်တဲ့ဒီ harvest နဲ့စပြီးတော့မှအဆုံးမှာနဲ့သူကဘာဖြစ်လဲဆိုလို့ရှိရင်တဲ့ဂျုံထိတ်သိမ်းခြင်းနဲ့ဆုံးတယ်သူ့ရဲ့ဘွယ်ရဲ့အဓိက harvest ပဲအဲ့တော့ tensional win you know စဉ်းသက်တဲ့အခါမှာနော်ခရစ်တော်ပြောတဲ့စကားရှိတယ်လေပြင်းတို့ဒီဝင်းဝင်းမဲ့လေရှိတယ်ရိတ်တဲ့လူမရှိဘူးလို့ပြောတယ်နော်စာလံ120နဲ့ခုနှစ်126မှာမျက်ရည်ကျပြီးတော့မျိုးစေ့ကိုကျဲတယ်တဲ့ဝမ်းမြောက်စွာနဲ့ကောက်လိုင်းတွေကိုရိတ်သိမ်းရလိမ့်မယ်ဒီနေ့ဖျားကစိုက်ပြိုးတဲ့အလုပ်လုပ်ခဲ့ပြီးပါငြိကြပြီးတော့ကားတိုင်းပေါ်မှာအဖို့ခပြေးပါရင်ကျွန်တော်တို့အပိုင်းကအဲ့ဒီအပိုင်းဖို့တော့ကျွန်တော်တို့ကရိတ်သိမ်းမဲ့အပိုင်းရိတ်သိမ်းနေဆိုတာတခါလေကောက်လိုင်းများဆောင်ယူပါမယ်အဲ့ဒီရိတ်သိမ်းမဲ့ဟာတော့လူမရှိဘူးတဲ့ခရစ်တော်ပြောပါတယ်အကြောင်းကိုစပါးရှင်ထံမှာဆုတောင်းပါဒီနေ့ဖခင်ကခက်ခဲတဲ့အပိုင်းကိုသူကပေးဆက်သွားပြီးဒီနေ့ကျွန်တော်တို့ကိုဝမ်းမြောက်တဲ့အပိုင်းအဲ့တော့ဒီနေ့အဲ့ဒီနေ့တန်ရှင်တော်ဝိညာဉ်တော်ဆင်းသက်တယ်ပေတူးပေါ်မှာတကူရအဲ့တကူရဲ့ထူးခြားချက်ကဘာလဲဆိုပေတူးရဲ့ကြောက်တဲ့စိတ်ကိုပြုပြင်ပြောင်းနေပေးလိုက်ခြင်းပဲဖြစ်တယ်လူကလုံးလုံးမရဘူး psychologist တွေကလုံးပေးလို့မရဒီယေရုရှလင်မြို့ကလည်းအကောလို့ထပ်ပြေးခြင်းတာယေရုရှလင်မြို့ကြီးဟာစစ်ပြေးဒုက္ခတွေကိုဘလို့မှနေလို့မရတော့အမြောင်နဲ့ပြင်းမယ်ဘုံလာကျဲမယ်အာဝင်ပြီးတော့မှစစ်ကြောထိုးမယ်ဘလို့မှနေလို့မရတော့သူတို့လည်းအဲ့ဒီတိုင်းပဲအမေဖေရမဟုနေရမယ် wait national winning တော့ ਨੇ ပတ်သက်တဲ့ဟာကတော့ဒီမှာသူ့ရဲ့စာအုပ်တုံးမှာရေးထားတယ်သ
The Holy Spirit was prophesied in the Old Testament and promised by Jesus. The Mahanta Maga prophet you get it, Yolama, being Kritwa, Kiri Biget. Now, do I, that's no winning of Minu, I say Lome. Prophet Zaga Pizum, no, Krito, eh, Kiri Zagale, Pizum, Yoma. Ludi would jout there. Don't you deny ying at it? Christ is risen and Jesus is Lord. ခရစ်တော်ထမြောက်တဲ့ဘုရားဖြစ်တယ်ပြီးရင်ယေရှုသည်တခင်ဖြစ်တယ် ကျွန်တော်ဧဝံဂေလိတရားနဲ့ပတ်သက်ပြီးတော့စံစာတင်တဲ့အခါအဲ့ဒီ message နှစ်ခုဟာ very sensitive ဖြစ်တယ်။ဘာကြောင့်လဲဆိုတော့ Christ is risen လို့ပြောလိုက်တာနဲ့ဂျူးတွေကဒါသွားပြီးတော့ very sensitive message. Now Jesus is Lord of Posure. Brudy Dwelle, Yomari, Yomara, Anabai, Ocho Nide, Milo Nide, Roma, the Kubeshi, Caesar is Lord. Caesar, Luelu, Bashi, the Kimamashi. And on General Tavido, Jesus is Lord of Piola Dane, Tavido. နိုင်ငံရေးရထိတ်တိုက်ဖြစ်သွားပြီ။ဒါပေမဲ့မကြောက်ဘူး။ဘာကြောင့်လဲ။တန်ရှင်တော်ဝိညာဉ်တော်တကူနဲ့ဟောပြောတာ။ကျွန်တော်လူကတော့ဟာဒါမပြောနဲ့တော့ very critical. LGBT တွေသားမပြောနဲ့တော့သားမထီးနဲ့တော့အမလီဘာဟိုကျွန်တော်တို့ကတခါတည်းဟိုမထီးရနေမြေတွေ ဝိညာဉ်တော်ဆင်းသက်ပြီးတော့တကိုးရတဲ့အခါပေးတရုရဲရဲတော်ဟောတာသူ၃000တည့်ရတဲ့ပြောင်းလဲเนาะအဲ့ဒါအဲ့ဒါထူချချက်ထူချချက်နောက်တော့မကြခင်လူငါးတောင်အဲ့ဒါရိတ်သိမ်းခြင်းမှုပဲရိတ်သိမ်းခြင်းမှုအဲ့တော့ခရစ်တော်ဘာကြောင့်ကျွန်တော်တို့စိတ်ချလက်ချထားခဲ့လဲဆိုတော့နံပါတ်၁သူအယုံကြည်ဆုံးစိတ်ချဆိုတာဗာလဲတန်ရှင်တော်ဝိညာဉ်တော်အဲ့ဒီဝိညာဉ်တော်ရရင်အဲ့ဒီဝိညာဉ်တော်င
တယ်အဲ့တော့တရှင်တော်ဝိညာဉ်တော်နဲ့ပတ်သက်ပြီးတော့ကျွန်တော်တို့ယောဟန်ခန်းကြီး14အငယ်26မှာကျမ်းစာထဲမှာပါတာကျွန်တော်တို့တွေ့ရတာခရစ်တော်ကိုယ်တိုင်လူမခွဲခွာမိမှာကျွန်တော်တို့ကိုပြောသွားတယ်ခုနတပါပြီးဖတ်သွားတာလေအဲ့ဒီ16ကရှေ့ပိုင်းကိုဖတ်တယ်အခု26ကိုကျွန်တော်နည်းနည်းလေးဖတ်ပြခြင်းတယ်ဘာရေးထားလဲဆိုလို့ရှိရင်ယောဟန်ခန်းကြီး16 24 sorry အော်26မှာဘာရေးထားလဲဆိုလို့ရှိရင် sorry အငယ်ရှင်းဥပ္ပစ္စေဆရာဒီတဲ့ရောက်လာတယ်တဲ့ခုနတဘာပတိဖတ်သွားတာအော်ငယ်ခုနှစ်မှာအာမကန်ဆိုဒီကငါသွားလင်တင်တို့အကျိုးရှိလိမ့်မည်အကြောင်းကငါမသွားလင်ဥပ္ပစ္စေဆရာသည်တင့်စီတို့မလားတင်တို့စီတို့မလားငါသွားလင်ထိုသူကိုတင်တို့စီတို့ငါစေလွတ်မည်ကျွန်တော် amplify bible ဆိုတာကိုကျွန်တော်ကသုံးတာပေါ့နော် amplify ဆိုတာ amplifier ဆိုတာအတန်တွေကိုနည်းနည်းလေးချဲ့ပြီးတော့ပြတာအဲ့တော့ amplify bible ဆိုတာလည်းတမန်ကျမ်းစာကိုကျွန်တော်တို့ကိုပို့ပြီးတော့ချဲ့ပုံကြီးချဲ့ပြတော့မှကျွန်တော်တို့ရှင်းရှင်းလင်းလင်းနဲ့တိနာလေဖို့ဖြစ်ပါတယ်အဲ့တော့အဲ့ဒီ amplify bible ကအဲ့ဒီအာကျမ်းစာကို तू आ amplify လုပ်လိုက်တာပေါ့နော် तू आ အဲ့ဒီမှာ तू आ တန်ရှင်းတော့ဝိညာဉ်တော် तू आ အာနာမည်အလုံးခုနှစ်မျိုးပေးထားတယ် तू bracket ထဲမှာပေါ့နော်ဒါပေမဲ့ तू आ ရှေ့ဆုံးမှာတော့ရေးထားတာ comforter လို့ရေးထားတယ်နှစ်သိမ့်မှုကိုပေးတယ်ဖေဟာမနေ့ကတော့တထားဆွေတို့အိမ်မှာကျွန်တော်တို့နှစ်သိမ့်ကျွန်တော်တို့ zoom နဲ့လုပ်တဲ့အခါ
တင့်ကောခန်းကြီးတက်သုံးမှာပါတယ်တနာချင်းခယူနာတို့ရဲ့အရှင်တတချင်းအမျိုးမျိုးတို့ရဲ့အဖဆိုပြီးတော့ကျွန်တော်တို့ကပြောပါတယ် comforter တဲ့ဒုတိယကတော့ helper national ဝိညာဉ်ကကျွန်တော်တို့ဂူညီမဆမဲ့ပုံစံဖြစ်တယ်ခုနဝင်းဆန်ဖတ်သွားတဲ့ version က advocate လို့သုံးတယ် advocate ဆိုရှေ့နေအခုကျွန်တော်တို့ကဖိုက်ရအောင်မယ်ဥတရားမှုအမှုဖြစ်ရင်ကျွန်တော်တို့ကဘာမှမသိနားမလဲအဲ့တော့ကျွန်တော်ကရှေ့နေငါရှေ့နေကကျွန်တော်တို့ကစားတရားဥပဒေလည်းနားလေတော့သူကတခါလေကျွန်တော်တို့ကစားကျွန်တော်တို့ရှေ့ရနေပြီးတော့မှနိုင်အောင်ဖိုက်ပြီးမယ်အဲ့ဒါတန်ရှင်တို့ဝိညာဉ်တော်ရဲ့တာဝန်နဲ့အခမ်းအနား intercessor လေ intercessor ဆိုတော့ intercessory ဆိုတာကျွန်တော်တို့ကစားတစုံတစ်ယောက်ကနေပြီးတော့မှအတနာခံပေးတာတန်ရှင်တို့ဝိညာဉ်တော်ကျွန်တော်တို့အတွက်ရှေ့နေရုံမကောင်ကျွန်တော်တို့အတွက်ကအတနာခံပေးမယ်လို့ဖြစ်တယ်counselor ကျွန်တော်တို့အကြံဉာဏ်ကုန်ခန်းသွားတဲ့အခါဘုရားသခင်ကကျွန်တော်တို့ကိုအကြံဉာဏ်ပေးလမ်းပြ strengthener ကျွန်တော်အဲ့ဒါအရင်ကြည့်တယ်အဲ့တော့ကျမ်းစာကိုကျွန်တော်တို့ကတိကောအေဖက်ခါတမန်တော်ဝုဒ္ဓခဏ်ကြီးတရှိကိုဖတ်ရင်တန်ရှင်တော်ဝိညာဉ်တော်ရတဲ့အခါအထက်ကတကူ power from above လို့သုံးတဲ့အခါမှာကျွန်တော်တို့အဲ့ power ကိုအရင်သဘောကျဒါကြောင့်မို့ခုနပြောတဲ့ pentecostal လို့ခုနပြောတဲ့ charismatic အုပ်စုတွေကအဲ့ဒီပါဝါကိုတကယ်တော့ပါဝါဆိုတာအရက်စကားနဲ့နားလည်အောင်ပြောရင်စွမ်းအားပဲ strength man ဒါကြောင့်ပေါလုကပြောတယ် I can do all things through Christ who strengthen me ခရစ်တော်အဖြစ်ခတ်သိမ်းတော်မူကိုတတ်စွမ်းတယ်အဲ့တကူကဘယ်ရရတန်ရှင်တော်ဝိညာဉ်တော်ကျင်းကိုအုပ်ဆိုးတဲ့အခါမှာအဲ့တန်ရှင်တော်ဝိညာဉ်တော်ကျွန်တော်တို့ကမှတကူပြခြင်းတယ်ကျွန်တော်တို့ကတခါလေ miracle တွေလုပ်ခြင်းတာเนาะအဲ့တော့ဆရာတယောက်ကဘာပြောလဲဆိုတော့ကျွန်တော်တို့ရဲ့အားနေခြင်းကတန်ရှင်တော်ဝိညာဉ်တော်နဲ့ပတ်သက်လာရင်ကျွန်တော်တို့ကခုနကရစ်စမာလို့ခေါ်တယ်ခရစ်စမာဆိုခရစ်စမတ်တစ်ဘာခရစ်စမာဆိုတာ gift ကိုပြောတာဝိညာဉ်တော်ရဲ့ဘာခေါ်လဲအာစွမ်းရည်တတ္တိပေါ့နော်ကျွန်တော်တို့ရဲ့တခါတည်းအစွမ်းနိုင်တဲ့ gift တွေဥပမာကျွန်တော်က healing လားဟောလားနတ်ဆုနှင်ထုတ်တာလား speaking tongue လားကျွန်တော်တို့ကအဲ့ဒါတွေကိုအရင်ဦးစားပေးတယ်တဲ့တကယ်အရေးကြီးတာကcharacter is more important than charisma charisma ah we you know ya lo ကျွန်တော်တို့ကခုနစွမ်းရည်အမျိုးမျိုးနဲ့တကူပြနှဆိုးနေလုံနိုင်တဲ့ထက်အရေးကြီးတာကိုယ့်ရဲ့ခုန character ကိုယ့်ရဲ့တခါတယ်ကိုကျင့်တရားဇာရိတအကျင့်တီလာဖို့အရေးကြီးတယ်သူကမဆက်ပြောလို့ဆိုတော့အမေရိကန်နိုင်ငံမှာတကယ့် charismatic ဖြစ်ပြီးတော့မှတခါတယ်ဟောပြောပြီးတော့မှလူတွေကိုယောဂအားနဲ့ပျောက်ရောက်လှုပ်တဲ့လူတွေအများစုဟာဘာနဲ့လဲသွားလဲ character နဲ့လဲသွားလားနော်ခဏ power money and sex အဲ့ဒါနဲ့လူတွေအများကြီးလမ်းမေးရောက်သွားတယ်သူကပြအဲ့တော့ဒီနေ့ကျွန်တော်ကတော့ဒီ camp ကိုရွေးထားရနော်အမျက်ဆုံးဒီမြစ်တာလို့ပြောတဲ့ခါ national ဝိညာဉ်တော်ကျွန်တော်တို့ထဲမှာကျင်းဝတ်တဲ့ခါမှာသူကတစ်မျိုးထွက်လာတစ်ခုက fruit of the spirit and the gift of the spirit ကိုမျိုးကိုမျိုးဝဲထွက်လာဒါပေမဲ့အများစုအားသာနေတာဘယ်မှာပါလဲ gift of the spirit gift fruit ga fruit ကိုကျွန်တော်သိမသိချင်းဘာကြောင့်လဲဟလာချစ်တာတို့ခွင့်လွတ်တာတို့ကျင်နာတာတို့ဟာအဲ့ဒါတွေအပိုင်းကျွန်တော်သိမလိုက်ချင်းဒါပေမဲ့ဒီနေ့တန်ရှင်တော်ဝိညာဉ်တော်ကိုကျွန်တော်ကဦးစားပေးတယ်ဆိုရင်တန်ရှင်တော်ဝိညာဉ်တော်ကကျွန်တော်ပြောတဲ့ strengthener တဲ့နောက်ဆုံးကကျွန်တော်သဘောကျ standby တဲ့ standby ဆိုတာအလုံးသိတယ်နော်ကျွန်တော်ပြန်မိထားမှလို့တော့တယ်လီဖုန်းပေးထားတယ်ဘာကြောင့်လဲအတာသိမပြောနဲ့တယ်လီဖုန်းအိမ်မှာရရစား24 hour duty on duty ဒါပဲအချိန်မီးခေါ်မယ်တကောင်ခေါ်မယ်တနိုင်ခေါ်မယ်နှစ်နိုင်ချက်ချင်းသွားတယ်လစ်လို့မရအဲ့တော့ဆိုလိုချင်တဲ့အဓိပ္ပာယ်သာရှင်တော်ဝိညာဉ်တော်ကျွန်တော်တို့တွေ on call 24 hour ပဲ always stand by for us ဒါလောက်ကောင်းရတဲ့သာရှင်တော်ဝိညာဉ်တော်ဖခင်ကထားခဲ့ပေးတာဒါကြောင့်မို့သူစိတ်ချလက်ချကောင်းငင်ပုံကိုစိတ်အေးလက်အေးတက်သွားခြင်းဖြစ်တယ်ဒါကြောင့်မို့ပင်တေကုတ်တဲ့ဘွေနေရခရိယအသက်တာမှာအလုံးမလိုအပ်တဲ့အရေးကြီးတယ်အသင်းတော်မွေးဖွားတဲ့နေ့လေဖြစ်တယ်ဒါကြောင့်မို့ဒါခရစ်တော်မစိုးရင်လည်းလို့ပြောတဲ့ခါမှာ तू ကကျွန်တော်တို့ရဲ့ဘာစီစဉ်ခဲ့လဲအဓိကကြားတယ်တန်ရှင်တော်ဝိညာဉ်တော်ကိုပြီးခဲ့တယ်ဒါနံပါတ်၁ဒုတိယတော့ဗါလဲဆိုရင်ဘုရားသခင်ရဲ့နှုတ်ကပတ်တော်ပဲဘုရားသခင်ကငါမရှိလို့ရှင်เนาะမင်းတို့ဘာဟိုခုနပြောတဲ့အာဗမာပြီဆိုရင်2008 constitution ပေါ့နော်အာဒါ2008ဖွဲ့စည်းပုံခြေကဥပဒေအမေရိကန်မှာလဲ constitution เนาะကျွန်တော်တို့အတွက်ဘုရားသခင်ပေးထားတယ်ကျွန်တော်တို့အတွက်
ာလက်ဆွဲစာအုပ်ကျွန်တော်တို့အခြေပြုရမယ့်အရာကြိုက်တဲ့အရာဟာဒါလုံးတင်လားမလုံးတင်ဘူးလားဒါမှားလားမှန်လားဆိုရင်ကျွန်တော်တို့ရဲ့စံထားမယ့်အရာကဘာလဲနှုတ်ကပတ်တော်ပဲစံစာဘယ်လိုပြောလဲစံစာပြောရင်စံစာ ਨੇ ဒါကြောင့်ကျွန်တော်တရားဟောတဲ့အခါမှာ biblical basic လို့ခေါ်တယ်တမန်ကျမ်းအခြေခံရှိမှဟောကျမ်းစာမှာပြောဟေးငါမပြောခိုင်းမင်းတဲ့ဒီကောင်တွေကပြောနေတယ်တဲ့ငါမသွားခိုင်းမင်းတဲ့ဒီကောင်တွေကသွားနေတယ်ငါမလောက်ခိုင်းမင်းတဲ့ဒီကောင်တွေကလောက်နေတယ်အဲ့ဒီလူတွေအားလုံးက false teachers and false prophets တွေဖြစ်တယ်ဒီတရားဟောချက်ကျွန်တော်ပြင်မိမဲ့ဘုရားသခင်ကျွန်တော်ဟောစီခြင်းလားပြောစီခြင်းလားကျွန်တော်ပြောတဲ့အရာအားလုံးဟာတမန်ကျမ်းစာပုံမှာအခြေခံတဲ့တမန်ကျမ်းစာနဲ့ညီတဲ့အရာပဲဖြစ်ရအဲ့တော့ဘုရားသခင်ကနံပါတ်1ကျွန်တော်တို့စိတ်ချလက်ချထားခဲ့တယ်ဘာကြောင့်လဲnational ဝိညာဉ်တော်ဖြစ်တဲ့ဖျားပေးခဲ့တယ်နံပါတ်2ကျွန်တော်တို့အတွက်ဖျားသခင်ရဲ့နှုတ်ကပတ်တော်ဝေဘဝမဖြစ်နဲ့เนาะဒီမှာကျမ်းစာထဲမှာကျွန်တော်တို့ရဲ့ဘဝပြဿနာအခက်အခဲအလားချီတုံချတုံဖြစ်တဲ့အရာတွေအကုန်လုံးတွေဘာဖြစ်လဲအခြေခံเนาะအဖြေရှိတဲ့ကျမ်းစာဟုတ်ဒါဒုတိယအချက်ဖြစ်တယ်တတိယတော့ဘာလဲဆိုရင်ဂတိတော်များဖြစ်တယ်ဖျားသခင်ကကျွန်တော်တို့အတွက်ဂတိတော်ပေါင်းများစွာtarget ပြီးတယ်။เนาะကျွန်တော်အများအားပြောတယ်ဟိုကိုရီးယားမှာရှိတဲ့ဆိုးမျိုးမှာရှိတဲ့ရွာတို့ချက်ဆိုတာကမ္ဘာအကြီးဆုံးပေါ့ကျွန်တော်သွားတဲ့1990မှာအဲ့ဒီအသင်းတွေသင်းသား6သိန်းခွဲရှိတယ်ချက်တခုတည်းเนาะ6သိန်းခွဲဖျားเจ้าကြီးကလူ2000ခွဲစက်နေစန်ဒေးဆိုခုတစ်ကြိမ်ဖျားရှိခုတယ်အဲ့တော့သူကပေါ်ဝိုက်ချိုးတယ်လူကခပ်ပုပပြပြပဲမိမိငါပြေကြော်ကြော်လေးပဲရှိတယ်တွတ်တွတ်ကတကယ်ပန်နီကော့စတတကယ်ကက်ရစမက်တစ်ဖြစ်တယ်အဲ့တော့ကျွန်တော်လည်းအတွေ့အကြုံရအောင်သွားတက်တယ်။ဒါပေမဲ့အာဩစရာကောင်းတယ်။ဒီချင်းလေးလည်းအေးငြင်းငြင်းလေးပဲဆိုတယ်။ဘာမှလုံးလုံးရရခါတယ်။ယုံရင်းစာကဘာမှမရှိဘူး။သူတရားဟောတာလေအေးစင်စင်လေးပဲဟောတယ်။နော်ကျွန်တော်သွားတက်တဲ့နေ့မှာဟောတဲ့တရားဟောချက်က Jesus Christ our business partner ဆိုတဲ့ကောင်းစင်နဲ့ထူးထူးဆန်းကျွန်တော်မမေ့ Jesus Christ our business partner ဘာကြောင့်လဲဆိုတော့ကိုရီးယားနေရာအားလုံးစီးပွားရေးသမိုင်းနော်တကယ်ကိုရီးယားမှာရောက်လို့ရှင်ဆောက်ကိုရီးယားမှာစိတ်အချဆုံးဘန်ဒီခရီးယံဘန်စိတ်အချဆုံး contract company ဒီခရီးယံ company ခရီးယံဆိုရင်စိတ်ချလိုက်တော့စောင့်ရင်မပြတ်ဘူးမင်းတို့မလိမ်ဘူးမညာဘူးဆိုတော့အဲ့ဒီ standard ကတခါလဲ solid ကိုရီးယားမှာရတာပြီဒါဂျပန်မှာတော့မသိဘူးနော်ဂျပန်မှာခရီးယံအရင်နေတာကျွန်တော်သွားတဲ့အချိန်မှာကိုရီးယားမှာတရားမှာခရီးယံအယောက်30ရှိတယ်အဲ့တော့အဲ့ချက်မှာသူကပြီးတဲ့ပြီးတော့ကျွန်တော်ကအောက်မှာစာအုပ်တို့သွားဝယ်အဲ့စာအုပ်ကဘာလဲဆိုဖျားသခင်ရဲ့ကျမ်းစာထဲမှာတဲ့ဂရိတော်ပေါင်းနဲ့2500ကျော်ရှိတယ် what ဂရိတော်ပေါင်းဘယ်လောက်လဲ2500ခင်ဗျားတို့ဂရိတော်ပေါင်းဘယ်လောက်လောက်မှတ်မိလဲ10ခုငါဒီလက်ကပ်ကဘုန်းကြီးတောင်နေစီဒီငါ့ကိုခေါ်တော့ငါထူးမီ10ခုတော့မပြေဘူး Okay ခင်ဗျား10ခုပေါ့မပြေပဲနဲ့အဲ့ဒီဂတိတော်ပဲတည်တယ်ဆိုရင်အဲ့ဒီမှာလည်းခွဲခင်ဗျားပွဲပြီးသွားပြီ Okay that's it ဒီဆရာကဘယ်လောက်ရတာလဲဂတိတော်ပေါင်းသူရှာတာ2500ကျော်အတင်းတင်းသား6သိန်းခွဲဆိုတော့တယောက်တစ်ကြက်ပဲလူသူတလားကို6သိန်း5000ရမှာ6သိန်း5000နော်အဲ့တော့ငွေကြေးလည်းဘာမှသူကအခက်ခဲကျအဘသူစားလိုက်တာ ਨੇ ဘာ ਨੇ စားလဲဆိုတော့လေအမဖို့တဲ့ bakery လုပ်တဲ့ကျွန်တော်အတင်းသားတယောက်ရှိတယ်တဲ့ bankrupt ဖြစ်သွားအလုံးလက်မဲ့နဲ့ဖြည်းပြီးတော့တခါလေလုံးဝမြောင်းပြီးရောက်သွားတယ်ဗောနော်အမေ तू မရှော့ဘူးဆရာရှိလာပြီးတော့ဆရာကျွန်တော်အချိန်နေမကောင်းတော့ကျွန်တော်ဘဝစီးပွားရေးပြန်စကျင်တယ်ဆရာကျွန်တော်တို့ဆူတောင်းပေးပါโอเคဆူတောင်းပေးမယ်မင်း business အောင်မြင်ခြင်းရင် number 1မင်းဖျားကိုဂရီးပြုတ်ပြီးတော့တစ္ဆာရှိစွာလုံရမယ့်အရာတစ်ခုမင်းလုံနိုင်လားလုံနိုင်တယ်ဆိုတာဆူတောင်းပေးမယ်ဟာဆရာလုံနိုင်မှာလည်းပါလေစေဖို့တဖို့ပဲလေမင်းစီးပွားရေးအောင်မြင်တာဒါမင်းအဲ့ဒီအလုဆလုပ်တာနဲ့မင်းရတဲ့ဝင်ငွေရဲ့စေဖို့တဖို့ကိုအသိတော်တစ္ဆာရှိစွာပေးမယ်ဆိုရင်ငါမင်းအတွက်ဆူတောင်းပေးမယ်မင်းစီးပွားရေးလည်းအောင်မြင်ပြီလို့မှတ်လိုက်တော့အဲ့တော့ဟိုလိုကလည်းโอเคသူအောင်မြင်နေတာဟုတ်အောင်မြင်တော့ဆရာနဲ့ဒူးထောက်ဆူတောင်းပြီးတော့မှဆက်ကပ်လိုက်တဲ့အခါသူတို့ပြောရင်တော့အဲ့ဒီလူကစီးပွားရေးအောင်မြင်ဦးနဲ့မကဘဲနဲ့ဆိုင်ခွဲတွေအများကြီးနဲ့million အဲ့တော့အဲ့ဒီ million ဆယ်ဝန်းတဖို့ရတယ်ဆိုရင်အဲ့ chess ကဘလောက်ချမ်းသာနေလဲဆိုတာခင်ဗျားတို့စဉ်းစားကြည့်လိုက်အ
And through prayer mountains, so I see it. Through Cheska, I'm a prayer mountain punare. You know, Thare. Papo Saudis are no eating of Saudara. Argue, no eating of Piashiku in a Lunatang Naram, the Chinema Taishikuya. I'm a lunari or go lavido matcare, the two day lana chinim, the two day yep I miss he did there. I'm a drew lavido mat, suit down with a seca jar. Standing on the promises of God. ခိုင်ကြရင်ကျွန်တော်ပထနာပြုတာပဲပါတယ်တစ္ဆာနဲ့တကွာပထနာပါဖြစ်လေမပြုရဲဘူးနော်အဲ့တော့ကျမ်းစာထဲမှာတစ္ဆာနဲ့တကွာပထနာပြုတဲ့ဘုဂျုတ်တယောက်ရှိတယ်နော်နော်ဘုဂျုတ်တယောက်ရှိတယ်သူဘာပြောလဲကျွန်တော်စစ်သားတိုင်းပဲဖျားသခင်နဲ့ကျွန်တော်စစ်နိုင်လို့ပြန်ရောက်တာနဲ့ကျွန်တော်ယူဆုံးထွက်ပြီးတော့ဘာဖြစ်လဲကြိုးစိုးတဲ့လူကိုကျွန်တော်ကိုရောဘာဖြစ်လဲပူဆောင်မယ်ဆိုပြီးတ
တယ်စဉ်းစားကြည့်သူမတတ်နိုင်ဘူးဂရိသစ္စာပြုပြီးပြီပြုခဲ့တဲ့အချိန်အောင်မြင်ခြင်းနဲ့ဖျားပြီးတယ်သူကဂရိသစ္စာပြုတယ်တမီးလာတယ်ဘုံကโอเคအဖေတမီးတယ်ဘာမှပြဿနာမရှိဘူးအဖေဂရိသစ္စာပြုတဲ့အချိန်တမီးမှာပြုပါစေကဲမသေးခင်လေးတော့အဖောင်းသေးနေနဲ့ခဏလေးတော့ပျော်ပါစေဆိုပြီးတော့မှစံစာထဲမှာပါတယ်အဲ့တော့ဒီနေ့ကျွန်တော်တို့ကဖះရဲ့ဂရီတော်တွေပဲဆွဲကင်ဆွဲကင်လို့ကျွန်တော်တို့လည်းဒီနေ့ဖះအပေါ်မှာဂရီတစ္ဆာပြုတ်ဖို့လိုတယ်ဂရီတစ္ဆာပြုတ်ခုနဘေကရီတမားကပြန်ဂရီတစ္ဆာပြုတ်တယ်ကျွန်တော်လုပ်ငန်းစတာနဲ့ကျွန်တော်ရဲ့စေဘူးတစ်ခုဘာဖြစ်လဲဦးတော်ပြေးပါမယ်တစ္ဆာရှိစွာပြေးရမယ်ဆရာတယောက်ကပြောနော်တရားမှာတစ်ချက်ပြေးတာပြဿနာမရှိဘူးတထောင်မှာတစ်ဆက်တထောင်မှာတထောင်โอเคတသိန်းမှာတထောင်ဝမ်းမြင်နေမှာတသိန်းဝါဝင်းမြင်အဲ့တော့တေယောဆရာသွားပြောတယ်တဲ့ဆရာဒင်းသားတယောက်ကဆရာကျွန်တော်စတော့စတယ်ပေါ့နော်အဲ့တော့ကျွန်တော်အခုနည်းနည်းအခက်ခဲဖြစ်လာဘာကြောင့်လဲကျွန်တော်အင်ကမ်းမဖြစ်လဲဘောလုံးကကြီးကြီးလာတော့โอเคဘုရားသခင်တေယောဆရာလည်းโอเคနှစ်ခုပဲရှိတယ်မိတော်ဘွားလာတဲ့အမောင်းပေါ်မှာဆက်ပြီးတော့သစ္စာကြီးစွာဆေဝတ်ဖို့ပေးမလားဒါမှမဟုတ်မင်းတတ်နိုင်တဲ့ manageable အမောင်းနဲ့ပဲထားဖို့ကဆူတောင်းပေးရမလားတော်ကြင်လားမိမဖြစ်တော့မလဲမတို့ပွားတော့ဘောလေမိမမအခက်ခဲပြဿနာမရှိတဲ့ဆေဘတ်တဖို့ပြေးနိုင်နေအတိုင်းသာဝင်ဝင်တပဲမိနေချင်းလားပြောအဲ့တော့ဟိုတွန့်သွားတော့နော်အဲ့အဲ့ဒါတော့မလုပ်ပါနဲ့ကိုတော့ဆရာပဲနော် promise ဖျားဂရီတစ္ဆာတည်တယ်ဖျားဖြစ်တယ်ကျွန်တော်တို့ကဂရီတစ္ဆာထားပြီးတော့ပြက်တာဖြစ်တယ်အဲ့တော့ဖျားကသူဂရီတော်တွေကိုကျွန်တော်ယုံကြည်အားကိုးဖို့အတွက်သူကကျွန်တော်တို့ကိုဒီကဒီပေါ်မှာသူကကျွန်တော်တို့ကိုစိတ်ချယုံကြည်တယ်။နံပါတ်၄ရတော့ပါလဲဆိုရင်ね His love သူရဲ့ချစ်ခြင်းမေတ္တာတွေကိုကျွန်တော်တို့ပေးခဲ့တယ်။ God is love ။ National ဝိညာဉ်တော်ရဲ့အသီးရဲ့အချုပ်က love အချပြန်ဒီနံမှာကျွန်တော်အသေးစိတ်ပြောမယ်။ချစ်ခြင်းမေတ္တာပဲ။အကြောင်းပညာရဲ့အချုပ်ကပါလဲဖခင်ကိုချစ်လူကိုချစ်ဒါပဲ။ဒီနေ့ချစ်ချင်းမြတ်တာကိုကျွန်တော်တို့တကယ်ပဲမြတ်တာတော်ရှင်ကိုသိတယ်အဲချစ်ချင်းမြတ်တာတော်အရှင်ရဲ့ပညာချက်ဖြစ်တဲ့ဘုရားကိုချစ်တယ်လူကိုချစ်တယ်ဆိုရင်ပြီးသွားပြီရောမခန်ကြီး၁၄မှာ love is the fulfillment of the law ချစ်ချင်းမြတ်တာသည်ပညာတရားရဲ့ပြည့်စုံရာဖြစ်တယ်ယောဟန်ကပြောတယ် love casts out fear ချစ်ချင်းမြတ်တာသည်တဲ့ကြောက်ရွံ့ခြင်းတန်ခိုးကောက်ဖေရှားလိုက်တယ်ဗမာလူတော့ဆရာယူတတ်တာဒီနေ့ဖျားရှိနေတာကျွန်တော်တို့ချစ်တဲ့ဖျားကိုကျွန်တော်တို့အမှန်တကယ်တည်နာလေခြင်းယုံကြည်ခြင်းမရှိလို့ကျွန်တော်တို့ကြောက်နေတာဒီနေ့ church က community of love ဖြစ်ဖို့လိုတယ် loving and caring community ဖြစ်ရင်ဒီအတိုင်းဝိုင်းထဲမှာကျွန်တော်တို့ရှိနေသူရဲ့ဘယ်လိုအခက်အခဲဖြစ်လဲဘယ်လိုအန္တရာယ်ရှိတယ်ဘာလိုအခြေအနေရှိတယ်အချင်းချင်းကျွန်တော်တို့ကြည့်ရှုဖို့လိုတယ်စင်ကာပူမှာကျွန်တော်တို့ E3 တနံသွားတက်တဲ့အခါဒီ E3 ကိုကျင့်သုံးတဲ့ church တခုကိုကျွန်တော်ရောက်တဲ့အခါသ
တို့တင်းတော့မှာတဲ့လူ3ယောက်3ယောက်3ယောက်ခွဲပြီးတော့ group လေးတွေဖွဲ့ပြီးတယ်။ဘာကြောင့်ဆိုတိတ်များရင် management လုပ်နိုင်မှာဆိုလို့ရင်းနှီးတဲ့3ယောက်ပေါ့ကျွန်တော်သမီးတွေဆိုရင်ဟလာသူရယ်ဟလာကနမွန်းကြည်ရယ်တပိုးရယ်ပေါ့ဟာကလေးအမိ3ယောက်ဘဝသူအချိန်နေသူခံစားချက်သူပေါ့နော်။ဟုတ်ပြီ။တို့3ယောက်ကတန်တဲ့လူတွေနဲ့တော့ရှိပါတို့သ3ယောက်ကတကယ်အတွင်းစည်းလေးပေါ့နော်။အဲ့တော့သူက share group care group and pray group လို့ခေါ်တယ်ဒီ3ယောက်ကတခါတည်းအိုင်းကြွေတယ်တယ်လီဖုန်းနဲ့လုံးမယ်ပြီးရင်ရှဲတယ်ပြီးရင်ကဲလုပ်တယ်ပြီးရင်တယောက်နဲ့တယောက်ဆွတောင်းပေးတယ်အဲ့ဒါတကယ်ဟိုနျူကလ িয়ার ပေါ့နော်အဲ့တော့အဲ့ဒီ group လေးတွေအများကြီးအသင်းတော်မှာဖွဲ့ထားပေးတဲ့ခါမှာတကယ်အသင်းတော်ကတကယ် solid ပေါ့နော်ခိုင်မာတဲ့ကြက်လက်တဲ့အသင်းတော်ဖြစ်နေရက်တည်တယ်အခုတော့ကျွန်တော်တို့တွေကပြီးမြေတုခေါ်ပြောလေးပေါ့နော်ကိုခက်ခဲလေအရာမဖွင့်ရဘူးသိရမလားဖွင့်တခါလဲမကြင်ညာပြီးသားဖြစ်သွားမှလေတဲ့ကြောက်တာနဲ့ဟာအဲ့ဒါဒီတော့ဒီနေ့ဘုရားသခင်ကကျွန်တော်တို့ကိုချစ်ချင်းမြတ်တာကျွန်တော်တို့ချစ်တဲ့ဘုရားရဲ့ချစ်ချင်းမြတ်တာကိုဘာမှယုံမသားတန်ရာဖြစ်စရာမရှိဘူးလူတွေကပဲကျွန်တော်တို့ကိုချစ်မချစ်တော့အာမမခံနိုင်ဘူးအဲ့တော့ကျွန်တော်တို့မုန်းတဲ့လူတွေရှိမှာပဲဘာကြောင့်လဲဆိုတော့ခရစ်တော်တော်မုန်းတဲ့လူရှိတာ哦ပြေဝဆုံနေတဲ့ 100% ဖြစ်တဲ့ခရစ်တော်တော်မုန်းတဲ့လူရှိရင်ကျွန်တော်တို့လိုမပြေဆုံတဲ့လူကတော့တေချာပေါက်ရှိတယ်ကျွန်တော်မေ့စီတယောက်ရှိတယ်အတင်းတော့အတင်းဥစရာပဲသူကကျွန်တော်အဖွဲ့ချုပ်မှာတွေ့မှုလို့တော့သူအတင်းတော့လူတွေကလည်းမကျေနပ်တာတွေကျွန်တော်လာပြောတယ်သူအတင်းသားတွေကဆရာတယ်ကျွန်တော်အတင်းဥစရာကိုအတင်းသူအတင်းသားတွေက40ရာခိုင်နှုန်းလောက်ပဲသူ့ကိုထောက်ခံတော့တယ်ဗောလက်ခံတော့တယ်ဗောအဲ့ဒါနဲ့ကျွန်တော်ကအဲ့ဆရာကိုခိတ်ပြီးတော့ဆရာအခြေအနေကတော့မကောင်းဘူးဗောနော်ဆရာကိုနည်းနည်းကြိုက်ပြီးတော့လက်ခံတဲ့လူက40ရာခိုင်နှုန်းပဲရှိတယ်ဒါကြောင့်ဖြစ်နိုင်တော့ဆရာသူကထွက်ခိုင်တော့ resign လုပ်ခိုင်တော့အဲ့တော့ကျွန်တော်လည်းပြောပြတော့မထွက်ဘူးတဲ့သူကဟာ okay မထွက်ဘူးဆိုဘာဖြစ်လို့မထွက်တာလဲကိုကလည်း40ဆိုရင်အောင်မှတ်ထားတာဟောသူကကြောင်းနေတာကြားနေတာပဲသူက40ဆိုသူကအောင်မှတ်ရပြီဆိုပြီးတော့သူကမထွက်ဘူးဗျာမထွက်ဘူးအာသူတင်းသူတင်းသားနဲ့တော်တော်စိတ်ညစ်ပြီးတော့မှတခါလေကျွန်တော်လည်းတော်တော်ဘလို့လို့ရမှာမသိဘူးပေါ့နော်ဒါပေမဲ့နောက်ဆုံးဖျားသူ့ကနေသူပေါ့နော်ရှင်းလိုက်တယ်အဲ့ကိစ္စပြဿနာပြီးသွားတယ်ဒီနေ့ချစ်ချင်းမြတ်တာအလုံးမအရေးကြီးပါလေခရစ်တော်ကကျွန်တော်တို့ကိုသူ့ရဲ့ချစ်ချင်းမြတ်တာကိုတန်ရှင်တော်ဘုရင်တော်အဖြစ်ထားခဲ့တယ်ကျွန်တော်တို့ချင်းချင်းတွေဝမ်းနေတဲ့လူနဲ့သူဝမ်းနေတယ်ငိုကြွေးတဲ့လူနဲ့သူငိုကြွေးတယ်ဝမ်းမြောက်တဲ့လူနဲ့ဝမ်းမြောက်တယ်ဒီ church က community of love ဖြစ်တဲ့အခါမှာဘုရားသခင်ကစိတ်ချတယ်။နံပါတ်5ဘုရားသခင်ကကျွန်တော်တို့ဘာကြောင့်စိတ်ချလက်ချထားခဲ့လဲဆိုတော့ယုံကြည်ခြင်းကိုကျွန်တော်တို့ကိုပေးခဲ့တယ်။ဟေဘရဲခန်းကြီး7အငယ်1နဲ့2ကိုဖတ်တဲ့အခါယုံကြည်ခြင်းကိုအစဦးစီရင်၍စုံလင်စေတော်မူသောခရစ်တော်အားဖြင့်အဲ့တော့ယုံကြည်ခြင်းကိုပေးတာခရစ်တော်ယုံခရစ်တော်အဖြစ်ကျွန်တော်ရဲ့ယုံကြည်ခြင်းနဲ့ယုံကြည်ခြင်းကတခါလေးရတာနဲ့ 100% solid ဖြစ်မသွားဘူးเนาะယုံကြည်ခြင်းကစတော့ 1% နဲ့စတယ်တယ်လီဖုန်း charge လုပ်တူပဲတွားပြီးတော့မှတဖြည်းဖြည်းနဲ့ကျွန်တော်တို့ရဲ့နားထောင်မှုနှုတ်ကပတ်တော်အဖြစ်ကျွန်တော်တို့စင်ကြင်ခြင်းနဲ့ကြားနာရင်းနဲ့ခံယူရင်းနဲ့ကျင့်သုံးရင်းနဲ့ကျွန်တော်တို့ရဲ့ faith က level မြင့်လာတယ်တွေ့ကြရတဲ့စုံစားခြင်းနောက်ဆက်ခြင်းခုနပြောတဲ့မုံတိုင်းนี่ခုနအမြဲတမ်းပြောတယ်เนาะတင်းမောသားကောင်တယောက်ဟာတည်ငြိမ်နေတဲ့ပင်လေသမုတ်တရားတဲ့ကနေမပေါ်ထွက်ဘူးတဲ့။တင်မောသားကောင်တယောက်ကတကိကျန်းတန်းနဲ့မှုန်တိုင်းနဲ့ပြည်နေတဲ့ပင်လေတွေကပဲတင်မောသားကောင်ပေါ်ထွက်တာ။ယုံကြည်ခြင်းနဲ့ဒီတိုင်းပဲ။ငြိမ်သက်ပြီးတော့မှအားလုံး easy going life ။ hallelujah praise the lord ။ကိုရောယေရှုတော်ချီးမွမ်းနေပါမှာပြဿနာဒုက္ခမရှိပဲနဲ့ okay ။အဲ့ဒီကနေယုံကြည်ခြင်းခိုင်မာတဲ့ယုံကြည်သူတွေမထွက်လာဘူး။စုံစမ်းနောက်ဆက်ကြောင့်ကြစားပြောမင်းတို့စုံစမ်းခြင်းနဲ့နောက်ဆက်ခြင်းနဲ့မီးနဲ့မင်းတို့ရဲ့ယုံကြည်ခြင်းကိုစစ်မယ်လို့ကြစားပြောထားမိသားအဲ့တော့ဒီနေ့ဘုရားသခင်ကကျွန်တော်တို့ကိုယုံကြည်ခြင်းပေးခဲ့တယ်ကျွန်တော်ယူသားဆိုပြောရင်ဘုရားသခင်ကိုယုံနေတာဘုရားသခင်ပေးတဲ့ယုံကြည်ခြင်းနဲ့ယုံနေတာဒီနေ့ကျွန်တော်တို့ရဲ့ကိုယ်ပိုင်ယုံကြည်ခြင်းနဲ့သာယုံရင်နှစ်ရက်မခံပြောရတယ်စုံစမ်းနောက်ဆက်ခြင်းတွေ့တာနဲ့လွင့်သွားမယ်ခရင်ရင်တွေ့တာနဲ့လွင့်သွားမယ်အမြင်မျိုးတော့အတွေးခေါ်ယူဆတွေဝင်လာတာနဲ့လွင့်သွားမယ်ဒီနေ့ယေရှုတော်ချီးမွမ်းမှာဒီနေ့ကျွန်တော်တို့ခိုင်ခိုင်မြဲမြဲနဲ့ဒီနေ့ထက်တိုင်ယုံကြည်နိုင်ကြရခရစ်တော်ပေးတဲ့ယုံကြည်ခြင်းနဲ့ခရစ်တော်ကိုယုံတဲ့အတွက်အကြောင်းမို့ဟေဘရဲခန်းကြီး7မှာ by faith ဆိုတဲ့စကားသုံးတယ် by faith ယုံကြည်ခြင်းအဖြစ်ဒီနေ့အရာရာကိုခ
ခရစ်တော်ကိုယုံကြည်ခြင်းအဖြစ်ကျွန်တော်တို့ရင်ဆိုင်ဖြည့်ဆင်းကြော်လွန်အောင်မြင်ဖို့ဖြစ်ပါတယ်အဲ့တော့ယုံကြည်ခြင်းနဲ့ link လုပ်တာတော့ဆုတောင်းခြင်းပါပဲကျွန်တော်ဆုတောင်းခြင်းကိုတည်တာမထဲတော့ဘာကြောင့်ဆိုတော့ဆုတောင်းခြင်းကယုံကြည်ခြင်းနဲ့ link ဖြစ်နေတယ်ယုံကြည်ခြင်းယုံကြည်လို့ဆုတောင်းတာမယုံရင်ဆုမတောင်းဒီနေ့ယုံကြည်ခြင်းနဲ့ဆုတောင်းတဲ့အခါယုံကြည်ခြင်းရဲ့ပထနာတည်တဲ့လူနာကိုကယ်ဆယ်မယ်လို့ပြောတယ်အကြောင်းခရစ်တော်ကျွန်တော်တို့ကိုစိတ်ချလက်ချထားခဲ့တယ်ဘာကြောင့်လဲယုံကြည်ခြင်းကျွန်တော်တို့ကိုပေးခဲ့တယ်ဒီနေ့အဲ့ဒီယုံကြည်ခြင်းနဲ့အသက်ရှင်တဲ့အတွက်သမိုင်းမှာလူတွေဘယ်လိုအောင်မြင်လဲအဲ့တော့ခုနဟေဗြဲခန်ကြီးစနစ်တင်မှာစလိုက်တာနဲ့ဘာပြောလဲဤများလောက်များစွာသောတတ်တည်အပေါင်းတို့ဒီတဲ့ငါတို့ကိုဝန်းရံရရှိတယ်တဲ့အလုံးကောင်းတယ်ယုံကြည်ခြင်းနဲ့သမိုင်းတစ်လျှောက်မှာအသက်ရှင်ခဲ့တဲ့အတွက်အောင်မြင်ခြင်းကိုခံယူရရှိတဲ့အကြောင်းတွေသတင်းစကားတွေအများကြီးဟာငါတို့ပတ်ပတ်လည်မှာတခါလဲဝန်းရံနေတဲ့အတွက်မင်းဘာကြောက်နေလဲဘာစိုးရိမ်နေလဲဘာပူပန်နေလဲယုံကြည်ခြင်းနဲ့အသက်ရှင်ခဲ့တဲ့လူတွေဟောဒီမှာသူတို့ရဲ့တတ်တည်ခံချက်တွေအပြည့်ပဲနောက်ဆုံးနံပါတ်6 Church အသင်းတော်ပြည်ခဲ့တယ်ဒီနေ့ပင်နေကုတ်ဒီပွဲနေ့ဟာအသင်းတော်မွေးဖွားတဲ့နေ့ပဲ The birthday of the church အရှင်တော်ဝိညာဉ်တော်ဆင်းသက်တဲ့နေ့မှာအဲ့တော့တန်ရှင်တော်ဝိညာဉ်တော်ဆင်းသက်တဲ့အခါမှာတမန်တော်ဝုဒ္ဓခံကြီးတစ်ကိုကျွန်တော်တို့ကကြည့်တဲ့အခါမှာထူးခြားတဲ့ထူးခြားချက်လေးတစ်ခုတွေ့ရတယ်။ဘာတွေ့ရလဲဆိုလို့ရှိရင်အငယ်15မှာ14မှာ14နဲ့15လင်းဖြစ်နေတယ်။ထိုသူအပေါင်းတို့တည်တဲ့ယေရှုမိတော်မာရီမှစာ၍မိန်းမတို့နဲ့၎င်းညီတော်နဲ့၎င်းတညီတညွတ်ထီးတညီတညွတ်ထီးစာတဲ့အရေးကြီးတယ်နော်။စူးစား၍ဆုတောင်းပတ္ထနာပြုလျက်နေကြ၏တဲ့။ထိုခါတဲ့အရေးအတွက်အဖြစ်120သောတပည့်တော်တို့ဤအလယ်၌ပေတရုသည်ထား၍ယေရုရှလင်မြို့အထက်ခါမှာတန်ရှင်တော်ဝိညာဉ်တော်ဆင်းသက်တဲ့အချိန်မှာတညီတညွတ်တဲ့ဆုတောင်းပြီးတော့ခရစ်တော်ကဘယ်မှမသွားနဲ့ယေရုရှလင်မြို့မှာပဲစောင့်ဆိုတဲ့အမိန့်တော်ကိုနားထောင်နားခံပြီးတော့မှစိတ်သဘောတူညီစွာနဲ့ဆုတောင်းနေတဲ့ပုံမှာဘုရားသခင်တန်ရှင်တော်ဝိညာဉ်တော်ဆင်းသက်ပြီးတော့အဲ့ဒီနေ့မှာအဲ့ဒီ120နဲ့အသင်းတော်စပြီးတော့တည်ထောင်တာဖြစ်တယ်ခရစ်တော်အသက်ရှင်တော့ခရစ်တော်နောက်ကိုလိုက်တဲ့လူတွေထောင်နဲ့တောင်းနဲ့ရှိပါတယ်အားလုံးเนาะတခါတည်းကို popular တကယ် celebrity လို့ပဲခရစ်တော်ပါလူတွေကလည်း hallelujah praise the lord ယုံနေအားမျက်လုံးမြန်မြင်သွားပြီဟာခြေစွန့်တာသေတာထားမြောက်အာဘုရားသခင်ဂုဏ်ကျေးဇူးတော်ချီးမွမ်းပြီးတော့မှစားရလို့တောက်ရလို့မြင်ရလို့ပျောက်လို့အဲ့ဒီလူတွေယုံကြည်ခြင်းဟာစင်မနဲ့ခိုင်မာတဲ့ယုံကြည်ခြင်းမဟုတ်ဘူးဒီနေ့ကျွန်တော်တို့က faith healing နဲ့တရားပွဲတွေလုပ်ပြီးတော့မှယုံကြည်ပြောင်းလဲပြီးတော့ဖြစ်တာအရန်သဘောကျတယ်အဲ့ဒီပုံစံနဲ့ဒီနေ့ evangelist လုပ်နေတဲ့လူတွေအများကြီးပဲခရစ်တော်ကြည့်ပြီးတော့ဟေးငါဒီ line ရှောက်ခဲ့ပြီဒီပုံစံလုပ်ခဲ့ပြီခဏပဲနောက်ဆုံးတကယ်တမ်းခရစ်တော်ကားတိုင်းပေါ်တက်တဲ့အခါတမန်တော်တွေတော့သူ့နာမှာမရှိတော့ဘူးနောက်တော့မှပြန်ပြီးတော့ခရစ်တော်ထားမြောက်ပြီးတော့ပြောတယ်နော်ဘုရားတွေ့တယ်ဘုရားတွေ့တယ်အယောက်900တပြိုင်တည်းတွေ့တယ်ပြောထားတာခရစ်တော်ထားမြောက်တယ်ဆိုတော့ဒီယောက်900မြင်ရတယ်ဒါပေမဲ့ယေရုရှလင်မြို့အထက်ခန်းမှာအဲ့ဒီ900မပါဘူး120ပဲပါတော့တယ် faithful few ဘုရားသခင်ခရစ်တော်ချစ်တယ်စကားနားထောင်နေယုံနေသူတို့လည်းကြောက်ပါတယ်ထွက်ပြေးခြင်းဒါပေမဲ့ခရစ်တော်ပြောတဲ့အတွက်စောင့်နေခါမှာသူတို့လည်းခွန်အားရတယ်အသင်းတော်မွေးဖွားလာပြီးတော့မှဒီနေ့ဒီအသင်းတော်အဖြစ်ဒီနေ့ကျွန်တော်တို့တွေလည်းကျွန်တော်တို့ရဲ့ယုံကြည်ခြင်းနဲ့ကျွန်တော်တို့ရဲ့မျှော်လင့်ခြင်းနဲ့เนาะတာနာကိုလက်တွဲလို့ဖို့အညီတညွတ်ထဲသောဒီနေ့ check ကိုဖျားသခင်ကပေးခဲ့တယ်။အကြောင်းကျွန်တော်မနေ့ကပြောသွားရင်เนาะတရားနဲ့ဖြေလို့ရတယ်ခရိယံမှာဖျားနဲ့ဖြေလို့ရတယ်ဘာကြောင့်လဲကျွန်တော်ကိုယ်ရဲ့ဖျား comforter ပြီးရင်အများနဲ့ဖြေလို့ရဝမ်းနေတဲ့လူတွေနဲ့တူဝမ်းနေမဲ့ညီကိုမောင်နှမတွေရှိတယ်ကျွန်တော်မနေ့ကပြောပါဥပမာနှစ်ခုပြောတယ်လာဇရုတည်တဲ့ခါမှာယူဒလူတွေအားလည်းနှစ်သိမ့်ခြင်းကလာတယ်လို့ပြောတယ်ကျမ်းစာထဲမှာပြောတယ်ယောဟန်17မှာဒါပေမဲ့အဲ့ဒီလာဇရုကိုတည်တော့ယူဒလူတွေကနှစ်သိမ့်လို့လာမယ်သူတို့လက်ထဲမှာဘာမှမပါဘူးလူမှုရေးရာ social လာပြီးတော့အကွာလူဆိုတာတည်မျိုးပေါ့ကွာဘာညာဆိုပြီးတော့မှပဲနှစ်သိမ့်မှုပဲပြေးနိုင်တယ်ဒါပေမဲ့ First Thessalonians 4မှာတည်တဲ့ခန်းကြီး4မှာအငယ်17မှာမျော်လင့်ခြင်းမရှိတဲ့လူတွေဝမ်းနေတကယ်ဆိုဝမ်းမနေပါနဲ့တဲ့။ငါတို့ကမျော်လင့်ခြင်းနဲ့ဝ
ဝမ်းနေဘူးလို့ဘာကြောင့်လဲခရစ်တော်ဒုတိယအချိန်ကြွလာတယ်။သေတဲ့လူတွေကအရင်သေတဲ့လူတွေကအရင်ထားမြောက်မယ်။အသက်ရှင်တဲ့လူတွေကချက်ချင်းပုံသဏ္ဍာန်ပြောင်းလဲပြီးတော့မှခရစ်တော်နဲ့အတူအာဂါသမှာစုံတွေ့ရတဲ့အခွင့်ပေးမယ်။ထိုအကြောင်းများတို့ကိုတဲ့အာဖြင့်တဲ့အချင်းချင်းတို့ကိုတဲ့တက်တာစေပါတဲ့။ကျွန်တော်တို့မှာချင်းချင်းမတ်လိုက်မပူနဲ့ကျွန်တော်တို့မှာအချင်းချင်းတက်တာစေဖို့ရန်အတွက်ကျွန်တော်လက်ချီသွားတာမဟုတ်တော့ not just socially ကျွန်တော်တို့က spiritually ကျွန်တော်တို့ကိုအာမခံတဲ့ဖခင်ကျွန်တော်တို့ရဲ့တမလုံးမှာနေရာအိမ်ပြင်ထားတဲ့ဖခင်ဒီနေ့ထေသွားတဲ့လူနဲ့ပြန်လဲစုံတွေ့ရမယ်ဆိုတဲ့ဂတိတော်ဒီနဲ့အခြေခံပြီးတော့အဲ့ဒါချက်မှာပဲရတာကျွန်တော်ကသင်သားတယောက်သူကတယောက်လူမျိုးဒီမိသားစုကအကူအရင်ဆုံးပြောင်းနေတယ်အမပြောင်းနေတယ်ညီပြောင်းနေတယ်တယောက်ပြီးတယောက်ပြောင်းနေပြီးတော့မှအဖေကတယောက်ကအဖေကအရန်ရေးကြည့်နော်ဒါပေမဲ့ तू က bed ridden ဖြစ်သွားတယ်ဒါပေမဲ့သားကတခါတည်းတတိခံတဲ့အခါအဖေကဂတိမော်မှာပဲခရစ်တော်ယုံကြည်လက်ခံသွားတယ်ကျွန်တော်နှစ်ချင်းမပြေးနိုင်တော့ဒါပေမဲ့ဂတိမော်မှာပဲ तू ခရစ်တော်ကိုခေါ်ပေးလက်ခံတာကိုကျွန်တော်ဒီတိုင်းပဲပြေးလိုက်တယ်ခရစ်တော်ယုံလားယုံတယ်ဟုတ်ပြီအဲ့တော့ तू ဘုန်းတော်ဝင်စားတယ် तू ကတရုတ်ဘုံကြောင်သုံးခုမှာတကယ်အကောင်တခါလေတရုတ်ဘုံကြောင်သုံးခုကတခါလေအလံနဲ့လှစ်ဆိုင်နေတည်ပြီးတော့ when the saint go မှာချင်းနေဘုံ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 ဆိုအလုံးဝင်လာတာဟာစူညံပြီးတော့မှာဟေးဟေးကြည်လုံးတော့မင်းဖီးဟာယုံကြည်သူဖြစ်သွားပြီသူတို့ကမယုံကြည်သူပဲအောင်းမင်းပြီးတော့လာနေတာအလောင်းလူဘွဲတော်ဖြစ်တော်မလို့ပေါ့နော်ခါလေโอเคမလူနဲ့မလူနဲ့သူတို့ကြိုက်တာလုံးပစီကွာချက်ဖဲတတ်တတ်အရက်ဖဲလောင်းလောင်းသူတို့လှုပ်ချင်တာတွေစိတ်ကျေနာအောင်လှုပ်ပါစီဘုံချောင်းသုံးချောင်းတော့ဒါပေမဲ့ကျွန်တော်အဲ့ဒီဘုံချောင်းသုံးချောင်းလာတဲ့အချိန်မှာကျွန်တော်ဘာလုပ်ထားလဲဆိုတော့တရုတ်လူဝီဇာတွေကျွန်တော်ယူထားပြီးတော့အကောလုံးဝီဇာဝေးတာဝီဇာဝေးတာပြီးတော့တရားဟောတာပေါ့နော်အဲ့တော့အဲ့ဒီအဖိုးရယုံကြည်ပြောင်းနေပြီးတော့มาသွားတယ်အဲ့တော့ဘုံချောင်းနဲ့ကျွန်တော် chess နဲ့မတူဘူးဘုံเจ้าကသူတို့ကအဓိကလူမှုရေးနဲ့နောက်တစ်ခုကပါစီးပွားရေးခင်ဗျားစီးပွားပြတ်သွားလားဘုံเจ้าကအရင်ကြီးထုတ်ပြလာခင်ဗျားပြန်ပြီးတော့ခြေထောက်ပုံမှာရရပြီးလို့ရှိရင်ဘုံเจ้าကိုပြန်ပြီးပြီးရင်အတိုးပါပြီးဆိုပြီးတော့သူကတကယ် solid เนาะစီးပွားရေးကျွန်တော်အသိတော့အဲ့လိုမကူညီနိုင်ဘူးကူညီနိုင်တို့ဆိုကျွန်တော်ကူညီနေတာပါလေဝิญญည်ပဲကူညီနိုင်တယ်သူတို့ထက်ကျွန်တော်တို့သားဘာကြောင့်လဲကျွန်တော်တို့မှာတကယ်ကျွန်တော်တို့ရဲ့အသိတော့ရဲ့ဖွဲ့စည်းပုံနဲ့အခြားစီဖြစ်တယ်အဲ့တော့ဒီနေ့ခရစ်တော်ဘာကြောင့်စိတ်ချလက်ချထားသွားလဲအသင်းတော်ရှိလို့မင်းတို့အသင်းတော်မှာရှိနေသည်ပါဝင်နေပြီးစက္ကန့်နေသည်လှုပ်ဆောင်နေသည်မင်းတို့ဘာမှမဆရာမရှိတော့ဘူးချက်တော်ညီကိုမောင်တော်ပေါင်းတို့ဒီနေ့ခရစ်တော်ကကျွန်တော်တို့ဘာကြောင့်စိတ်ချလက်ချထားသွားနိုင်လဲကျွန်တော်အားလုံး၆ချက်ပြောတယ်တန်ရှင်တော်ဝိညာဉ်တော်နှုတ်ကပတ်တော်ဂတိတော်သူ့ရဲ့ချစ်ခြင်းမေတ္တာကျွန်တော်တို့ကိုယုံကြည်ခြင်းနဲ့ဒီနေ့အသင်းတော်ထားခဲ့တဲ့အတွက်အသင်းတော်ထဲမှာကျွန်တော်တို့တွေရှိနေသည်လုံခြုံတယ်ခရစ်တော်ထမြောက်ပြီးတော့တမန်တော်တွေနဲ့တွေ့တဲ့ခါမှာဘာလို့မရှိဘူးလဲသူကသုံးမမရှိဘူးနော်သတိထားမိလားသုံးမမရှိဘူးဒီ fellowship ထဲမှာသုံးမမရှိဘူးဘာကြောင့်လဲဘာကျွန်တော်မသိမရှိတဲ့အတွက်ရလကဘာလဲသိလား doubt ဝင်သွားတယ်အဲငါတော့မယုံဘူးကွာတနေ့၁၀ယောက်ကျော်ဟုတ်ပါတယ်ပြောတာမယုံဘူးငါတို့ ठी မှာတွေ့မှာဆိုင်းရမှာဒီနေ့အသင်းတော် fellowship နဲ့แน่ๆလေးဝေးกว่าตွားတာเนี่ยไอ้ดิหลูอ่ะโยคะตะမျိုးမျိုးဝင်လာပြီตันเตียတွေမယုံကြည်မှုတွေဖြစ်လာပြီဒီနေ့ကျွန်တော်တို့တွေอ่ะအမြဲတမ်းရှိနေတာအသင်းတော်ဘာနဲ့တူတယ်ဆိုမီးဘုံနဲ့တူတယ်ထင်းမီးတွေဒါမှမဟုတ်မီးဘာခေါ်လဲမီးသွေးတွေကျွန်တော်တို့အားလုံးရှိနေပြီးတော့มาကျွန်တော်တို့တစ်ခုတည်းပဲကျွန်တော်တို့အပြင်ကိုထုတ်လိုက်ကြည့်ပါလားကျွန်တော်ဘာပြောလဲမိသွေးတော့မဟုတ်ချင်းကိုအပြင်မှာတစ်ခုပဲထိုးတာသူအလင်းအာလောင်ကျွမ်းမှုနဲ့ရှိတော့ရှိမယ်ဘာပဲလုပ်လို့ရမသိလားဆက်လင့်ပြီးကြည့်လို့ပဲရဒါပေမဲ့ကျွန်တော်တို့ကထင်းချောင်းတစ်ချောင်းနဲ့မဟုတ်တော့ကျွန်တော်တို့ထင်းချောင်းနဲ့အယောက်50 60လာပြီးတော့ကျွန်တော်တို့ကပူပေါင်းပြီးတော့မိသွေးကလေးပူပေါင်းလိုက်တဲ့အခါမှာအဲ့ဒီမှာဝิญဉ်တော်မိတောက်လောင်တာတိတမကကြီးမားတဲ့အရာတွေချက်ပြုတ်လို့ရတယ်အနှွေးတက်ပေးလို့ရတယ်ဒါကြောင့်မို့ဒီနေ့ chess fellowship ကတဲ့အရေးကြီးတယ်ကြောင့်ခရစ်တော်ဟာဘိနေကုတ်တိဘွေနေမှာဝင်းကျင်တော်အားဖြင့်ကျွန်တော်တို့ကိုတင်းတော်ကိုတိဆောက်ပေးခြင်းဖြစ်ပါတယ်လို့ဒါကြောင့်ဒီနေ့မစိုးရိမ်နဲ့ခရစ်တော်ကျွန်တော်တို့စိတ်ချလက်ချ
ထားသွားတာကိုကျွန်တော်နားလေပြီးတော့မှဆင်ခြင်ခွန်အားယူကြပါစို့ဆုတောင်းကြပါစို့ဘုရားသခင်မပြည့်မစုံဖြစ်တဲ့ကျွန်တော်တို့ကောင်ကိုတော့ယုံပါတယ်အကြောင်းစိတ်ချလက်ချထားသွားတယ်တကယ်တော့ကျွန်တော်တို့ကစိတ်ချစရာလုံးဝမရှိတဲ့သူများဖြစ်ပါတယ်ဒါပေမဲ့ကျွန်တော်တို့ဒီနေ့ထိတည်ကြည်စွာယက်တည်နိုင်ခြင်းဟာကျွန်တော်တို့စွန့်အားကြောင့်မဟုတ်ပါဘူးတော်ဖျားကျေးဇူးတော်ကြောင့်သာဖြစ်ပါတယ်ဒီနေ့ကိုတော့ကျွန်တော်တို့ကိုစိတ်ချလက်ချထားသွားတဲ့အတွက်ဒီအကြောင်းတရား6ခုကိုကျွန်တော်တို့ဆင်ခြင်ပြီးတော့မှကျွန်တော်တို့ဘယ်နေရာမှာအားနေလဲသူအားနေတဲ့နေရာတွေကိုဖြည့်ဆွမ်းပြီးတော့မှဒီနေ့ကိုတော့ယုံကြည်စိတ်ချပြီးတော့မှဒီနေ့ကိုတော်နဲ့ပြန်တွေ့တဲ့အခါသာဓုတစ္ဆာရှိသောငေသားကောင်းလို့ကိုတော်ဤအသိမှန်ပြုခြင်းကိုချီးမွမ်းခြင်းကိုခံတိုက်တော်သူများဖြစ်စေဖို့ရာမာစားတော်မူပါယေရှုဖျား၏နာမ၌ဆုတောင်းပါသည်ဖမြတ်စွာဘုရားခင်အာမင်ဘာဘုရားခင်ကိုတော်ကိုဝေပြုကိုဝေနိုင်ဖို့ရာကိုပိုင်အိမ်မန်တော်ပြီးခဲ့သောကြောင့်ယေရှုတင်ပါ၏ဆက်ခုနှစ်တိုင်းတိုင်းဆူတောင်းလျက်ဆူဆောင်းခဲ့ရသောကြောင့်ဦးတော်အချိန်တန်တဲ့အခါမှာပြီးခဲ့ပါ၏ဆက်လက်၍ပြုပြင်စရာတွေထိမ့်သိမ့်စရာတွေမုန်းမှန်စရာတွေရှိသောကြောင့်ဤဘိမှန်တော်အလူငယ်ကိုဆက်လက်၍ကောက်ခံလျက်ရှိပါ၏ဦးတော်ဤဘိမှန်တော်လှပတင့်တယ်ခိုင်ခံ့အသုံးဝင်သောဗိမ္မာန်တော်ဖြစ်ဖို့ရာဆက်လက်၍ပေးလူနိုင်သောသူများဖြစ်စေပါပေးလူသောသားတွေသမီးတွေကိုလည်းကောင်းချီးပေးလျက်ဤဗိမ္မာန်တော်ရှိပြီးတော့မှလာတက်ခြင်းဝပြုခြင်းမရှိရင်လည်းအတိတ်ပဲမရှိပါဥတော်ပေးတဲ့ဗိမ္မာန်တော်ကိုအကျိုးရှိစွာကျွန်တော်တို့အသုံးချတတ်တဲ့သူများအသုံးပြုတတ်တဲ့လူများဖြစ်စေတော်မူပါမည်အကြောင်းသုံးပါးတစုဖျားဖြစ်တော်မူသောခမည်းတော်သားတော်တန်ရှင်းသောဝိညာဉ်တော်ဖျားရှင်ထံတော်ဘာမှမြစ်တာတော်ကျေးဇူးတော်ညီသက်ချင်းဝမ်းမြောက်ချင်းသူကျေးဇူးအပေါင်းတို့သည်ယနေ့ကိုတော်ဖျားကိုဝပြုကိုးကွယ်ချီးမွမ်းလျက်ဆုတောင်းလျက်နှုတ်ကပတ်တော်ကိုခံယူလျက်ရှိကြတော်ကျွန်တော်တို့အသားသမီးတွေဒီမှာရှိတဲ့သူတွေလိုင်းပေါ်မှာ Zoom နဲ့ပါဝင်တဲ့လူတွေအားလုံးအပေါ်တွင်ယခုမှစရောက်၍ကာလအစဉ်မပြတ်တည်ရောက်တည်ရှိတော်မူပါစေတော်